ရန်ကုန်မြို့အင်အားလိုက်ခေါ်တဲ့မှာကျင်းပတဲ့အမျိုးသမီးရေးရာဆွေးနွေးဝယ်နောက်ဆုံးနေ့မှာအမျိုးသမီးနဲ့လူမှုမီဒီယာကဏ္ဍဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးခဲ့ကြပါတယ်ဆွေးနွေးဝယ်မှာအမှုပညာနဲ့သတင်းမီဒီယာလောကကအမျိုးသမီးကိုယ်စားလှယ်တွေဖြင့်ရပ်ဖက်လူမှုအဖွဲ့အစည်းကအမျိုးသားတွေနဲ့ပတ်သက်ပြီးသတင်းမီဒီယာတွေမှာဖော်ပြမှုအားနည်းနေသေးတယ်လို့တက်ရောက်လာသေးတွေက
သူတို့ကိုမီဒီယာတွေမှာအလေးထားဖော်ပြတာအားနည်းနေသေးတယ်လို့သူ့အမြင်ကိုပြောပါတယ်တကယ်တော့ဟိုအမျိုးသမီးများဟာဟို operation လုပ်တဲ့အထဲထဲမှာရှိပြီးသားသူကဟိုအပေါ်ကနေတော့ခေါင်းဆောင်ကြီးဆိုတဲ့နေရာကိုသာတက်မလာတာလေတကယ်တကယ်ကတော့အကုန်လုံးဟာသူ operation လုပ်တဲ့အထဲမှာတော့သူက lead လုပ်လာခဲ့တာခေါင်းဆောင်နေရာမှာပါတာပဲအဲ့တော့ဒုတိယနေရာနေတော့နေနေတဲ့ဘဝတွေကိုပဲကြည်ပြီးတော့ပေါ့နော်ခေါင်းဆောင်မှုမှာမပါဘူးလို့ဆွဆွဲကြတယ်နောက်ကျမတို့လှုပ်ဆောင်မှုတွေကိုအဲမြန်မာမျိုးသမီးများဟာ job satisfaction ပေါ့ကိုလို့တာကိုတည်ရဲကိုကကိုကျင်းနေပြီးတော့နေကြတာပေါ့နော်ဟိုမီဒီယာပေါ်မှာပေါ်ပေါ်တင်တင်ကြီးပေါ်မလာလဲတိတ်ကယူမဆိုင်ကြဘူးပေါ့ဒါကြောင့်မလို့လူတွေကလည်းသတိမထားမိတာဖြစ်မှာပါမြန်မာခမီဒီယာအုပ်စုအမှုဆောင်အရာရှိချုပ်ဒေါ်မေတကြံဟင်ကလည်းလက်ရှိသတင်းမီဒီယာလုပ်ငန်းမှာအမျိုးသမီးတွေပါဝင်လုပ်ကင်လာတာပိုများလာပေမဲ့မီဒီယာလုပ်ငန်းဦးဆောင်မှုအပိုင်းမှာအမျိုးသားတွေသာညားနေတယ်လို့ပြောပါတယ်ဝီမန်ကန်ဒူအစ်မဂ္ဂဇင်းအက်ဒီတာချုပ်ဒေါ်ပြူလဲဟန်ကအမျိုးသမီးပုံတွေကိုအလေးထားသုံးဖော်ပြတဲ့ကြော်ညာတွေနဲ့ပတ်သက်ပြီးအခုလိုထောက်ပြဆွေးနွေးပါတယ်အမျိုးသားကဘီယံခွက်လေးအရက်ခွက်လေးခိုင်းလို့အပန်းချီတယ်ပေါ့လေရှိမှကျွန်မကြော်ညာတစ်ခုအခုခါကြီးပြောချင်ရှိမှအမျိုးသမီးတွေကသက်သက်လေးအိမ်လို့မျက်လုံးတွေနဲ့အမျိုးသားလေးကိုမော်ကြီးလို့အဲ့တော့သက်သက်ခါပါလေအမျိုးသားတွေရဲ့ဘီယာအရက်နဲ့အပန်းချီတဲ့အချိန်မှာအမျိုးသမီးတွေကအမြင်ချင်းနဲ့အတော့ပေါက်ခံနေရတယ်1998ခုနှစ်တုန်းကမြန်မာအစိုးရပါဝင်လက်မှတ်ရေးထိုးထားတဲ့စီဒေါ်ခေါ်အမျိုးသမီးများအပေါ်ဤမျိုးစုံနဲ့ခွဲခြားထားမှုဖျက်သိမ်းရေးသဘောတူစာချုပ်ပါအချက်တွေကိုသတင်းမီဒီယာလုပ်ငန်းတွေမှာလုတ်ကင်နေသူတွေအသေးစိတ်သိရှိနားလည်ဖို့လိုအပ်နေတဲ့အကြောင်းတွေကိုလည်းသုံးသပ်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာ